ဒီနေ့ကျွန်တော်ရဲ့ဖန်တို့ပဲကျွန်တော်ရဲ့ဘော်ရော်လေးနဲ့ပေါ့နော်ရင်းနှီးတွေးထွေးတယ်ပြီးတော့ရှင်တူတူဖြတ်သန်းပြီးတူတူကြိုးစားပြီးတော့တူတူဒီခီးလေးတစ်ခုလည်းသွားနေတယ်လို့မှတ်ယူမိပါတယ်စိတ်ထဲမှာ ဒါဆုံးနဲ့ချီလက်တွဲမဖြုတ်ဖို့ရဲ့အချစ်တွေခိုင်မြဲလို့နေမယ်။ရဲအောင်တော့တယ်ကျွန်တော်တလောက်တောင်မထင်ထားဘူးပေါ့ပြီးတော့မလေးကလေးကရောက်80ကျော်ရှိရေပေါ့နော်အဲ့တော့ရောက်80ကျော်ရဲ့ရက်တရက်သာစားတောက်စီရဲ့နောက်သူတို့ခီးသွားမယ်ဆိုတော့ခီးသွားပလန်မှာသူတို့ဆယ်သိန်းကျော်ကုန်မဲ့ပလန်မှာတုံးသိန်းကျွန်တော်ထည့်ပြီးလုပ်ရတာအားလုံးရဲ့အလိုပေါ့ ကိုဇွဲပြည့်ရဲ့နေရဖန်လေးရောเนาะကျွန်တော်တို့အစားတည်းကဖန်သဘောမျိုးနဲ့တလောက်ကိုကျွန်တော်တို့တက်နိုင်တလောက်ပေါ့စူကြတယ်စူပြီးတော့ကိုဇွဲပြည့်ရဲ့မွေးနေ့မှာအားလုံးတက်နိုင်တလောက်စူပြီးတော့လှူကြမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့ဗန်ထဲမှာကျွန်တော်တို့ပတ်စံနေထည့်ခဲ့ထည့်ပြီးတော့အားလုံးစူပြီးတာနဲ့အဲ့မှာစူပြီးတော့အခုဒီဂေဟာလေးကိုဒီမှာရှာပြီးတော့တွေ့ပြီးတော့လှူကြမယ်ဆ
ได้ဖြစ်တော့သူอ่ะနေပြီးတော့ဒီပွဲလေးမှာလာပြီးတော့ဟိုဝင်ပြီးတော့အားပြေပြီးပါဖြစ်တယ်ညာဟိုဟာပေါ့เนาะဒီမှာဒီ Pride ပွဲလေးလို့ပုံစံမျိုးလည်းသူလောက်တယ်သူ့ရဲ့ fan အနေနဲ့သူ့ရဲ့ fan အနေနဲ့ပေါင်းပြီးတော့ဒီကလေးတွေကိုသူတို့ဒီဟိုကျွန်တော်တို့လူရန်ပေးတယ်ပွဲပေါ့เนาะဒီမှာမတန်ဆွမ်းဟိုဟိုဟာကလေးငယ်လေးတွေကိုလာပြီးတော့လူပြည့်တော့ကျွန်တော်တို့လည်းတော်တော်လေးဟိုဝမ်းလဲဝမ်းသာတယ်အားကြောင့်မို့လဲကျွန်တော်ပါဝင်ပေးဖြစ်တာပါကျွန်တော်တီးတဲ့အဲတီးတဲ့ပညာလေးနဲ့ပေါ့နော်တတ်တဲ့ပညာလေးကျွန်တော်ညီလေးကိုကျွန်တော်လာပြီးတော့ကူညီပေးရပါဟုတ်အခုလိုကူညီရတဲ့အတွက်လည်းအရင်ဝမ်းသာပါအေးဟုတ် Happy birthday အချစ်ရဲ့ဘယ်လေးလုံးမွေးလို့ရေလို့အချမ်းလို့ပြောပြီးခဲ့တဲ့နေ့ကတော့မမရရပြီးခဲ့တဲ့နေ့ကလူနည်းနည်းနည်းတယ်ဒီနေ့ကတော့လူများလာတယ်ပေါ့နော်ဒါဒီနေ့မှအဲထဲမှာလူတွေပို့တိုးလာတယ်။နောက်ပို့ပြီးတော့ဟိုကျွန်တော်ပို့ပြီးသိလာတဲ့လူတွေများလာတယ်။ပို့ပြီးတော့လည်းစစ်စစ်လုံးလုံးရှိလာကြတယ်ပေါ့နော်။ဒါတော့မှနေရရောက်မလာပြီပြီးတော့ရောက်မလာတဲ့လူတွေလည်းရှိတယ်။ရန်ကုန်မြို့ထဲမှာပဲတော့မအားလို့အလုံးပိတ်လို့ရောက်မလာရလူတွေရှိတယ်ပေါ့နော်။ဘယ်နေရာလဲမအားဆုံးလာပြီပေါ့။ဟောကျွန်တော်ညီလေးဆွဲပြေးရဒီထက်မကပို့ပြီးတော့တောက်ပါမှာပါ။အဲလိုဆိုတော့သူလည်းဟိုဆက်ဆက်တိုက်ကိုသူလုံနိုင်တယ်လေ။သချင်းတွေကိုလေ။အဲဒီထက်ပို့ပြီးတော့အောင်မြင်ကြကြတော့အမှုပညာရှင်ပေါ့နော်အမှုပညာရှင်တယောက်ဖြစ်ပါစေလို့နိုင်ငံအကျိုးတိုင်းပြည်အကျိုးတည်ဖို့ဖန်ဆောင်ရနိုင်တော့အဆိုတော်တယောက်လည်းဖြစ်ပါစေလို့ဆုတောင်းပေးပါတယ်။ကိုစောပြေဒီထက်မကအောင်မြင်ပါစေ။တရားဖန်တွေကိုလည်းဒီထက်ပို့ပြီးတော့ချက်နိုင်ပါစေ။အမ်ပြီးတာနဲ့အမှုပညာခရီးတစ်လျှောက်မှာအောင်မြင်မှုတွေထပ်ရပါစေ။ပရိသတ်ချက်တွေကိုလည်းအများကြီးခံရပါစေ။တန်တယ်လည်းဒီထက်မကကောင်းလာပါစေ။မွနေ့ကနေစပြီးတော့ပေါ့နော်တက်ရှိချမ်းမာပြီးတော့အနေရကင်းယောဂကင်းပြီးတော့ဟိုနုပညာလုပ်ငန်းတွေကိုဒီဝီလက်ဖွဲ့တွေရောပြည်သက်တွေနဲ့ပြည်ရောရှင်ရှင်ချက်လန်းနိုင်ပါစေပေါ့နော်ချက်တန်းနိုင်ပါစေနောက်ဒီထက်တစ်ချက်မကလည်းအောင်မြင်မှုတွေလည်းရရှိနိုင်ပါစေလို့တို့တက်စတောင်းမိပါတယ်ပျော်ပါတယ်တော်တော်ဝမ်းသာတယ်ဟိုပျော်မပြတတ်လောက်ဝမ်းသာတယ်ကျွန်တော်ဒီလောက်ထိချစ်ကြအားပေးကြတွေ့ရတော့ပို့ပြီးတော့ဝမ်းသာပြီးဖြစ်မိပါတယ်ဒီတက်မကလည်းပို့ပြီးတော့ကျွန်တော်စူးစမ်းဖို့အတွက်ခွန်အားတွေအများကြီးရရှိပါတယ်